အားလုံးမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်ပွဲတွေအားလုံးမင်္ဂလာပါဒါဒီနေ့ရာသီအတွင်းမှာ Jurgen Klopp ရဲ့ Liverpool ကကြောက်ခမလီလီကိုအကောင်းဆုံးဖုံးဖြစ်နေပါလို့မနစ်ကတော့ကမထစ်မှတ်တဲ့အဆိုးဝါးဆိုးအခြေအနေကနေဒါထိတ်တန့်ဆစ်ရှိတဲ့နည်းပြတဲ့ကအားဒါပဲတရာသီလောက်ပဲဘလောက်ဆိုးဆိုးပြားပြီးရင်သူတို့အချိန်တန်သူ့ရဲ့အခြေအတွေ့ကိုပြသနိုင်တဲ့အဆင့်တန်းမျိုးရှိပြီးတော့အခုလက်ရှိမှာ Liverpool က Premier League ကနေ Top of the League Europa League ဒီ EFL ကမှာ Semi Final Europa League မှာ Round of 16 FA ကမှာ4 Round ကိုတက်ထားတယ်သူတို့တင်းကအခု2021တုန်းက crazy run ဖြစ်တဲ့ဖလားလီလုံးလမ်းကြောင်းကိုထပ်ပြီးတော့ရောက်ဒါထားပါတော့ဒီအချိန်ကတော့ဒီ Champion League နဲ့ Europa League Quarter ပန်ပေမဲ့ဒါလက်ရှိအနေထားအရ Liverpool 2.0 နဲ့အတူ Jurgen Klopp ပြန်လာပြီဆိုတော့ Jurgen Klopp ရဲ့အတင်းကအခုဆိုဒါတော့မှတော့ January ကာလမှာ Mohamed Salah နဲ့တစ်ချိန်ထဲမှာ Endo ကိုသူတို့ဆုံးရှုံးထားသည့်တိုင်အောင်အတင်းရဲ့ form ကကြောက်ဖို့တော့ကောင်းတယ် Arsenal အတင်းကိုဒါ Manchester City ကိုအဝေးကွင်းမှာတေးကြတယ် Arsenal ကိုဒါဒီအိမ်ကွင်းမှာတေးကြတယ်အဝေးကွင်းမှာနိုင်တယ်နောက် Man United ကိုတေးကြတယ်သူတို့ Chelsea ကိုတေးကြတယ်ဒါသူတို့ Spurs ကိုရှုံးတယ်အမှန်တိုင်းပြောရင်ဒီယာဒီမှာတော့ Jurgen Klopp ရဲ့အသင်းကြီးရလဒ်ကအရင်မကောင်းဘူးဗျာဒါဆိုကျွန်တော်တို့ခါတိုင်းနေတယ်ဆို Liverpool ရဲ့အသင်းကြီးတွေရလဒ်တော်တော်လေးကောင်းတယ်သူတို့ကဥပမာကြီးကြောက်ကြီးရှိတဲ့ကျွန်တော်ကြီးကြောက်ကြီးမှာဟို Premier League အမှတ်တမ်းဆိုရင် Arsenal ကိုတေး Man City ကိုတေး Man United ကိုတေးဒီပါဘူးကိုတည်ရစပါးကိုရှုံးကြီးချောက်ကြီးမှာသူတို့ရလက်မကောင်းဘူးဒါပေမဲ့အသင်းငယ်တွေနဲ့ပွဲအကုန်ရလက်ကောင်းတယ်ကပ်ကွန်ပတီရှင်မှာလည်းရလက်ကောင်းတယ်ဒီချက်ကကလော့နည်းနည်းပေါ့လေကလော့အခါတိုင်းတော့ဆိုသူတို့အသင်းကဒါအသင်းကြီးတွေနဲ့ပွဲဆိုအမြဲတမ်းရလက်ကောင်းတယ်တခုမဟုတ်တခုပါတယ်ဒီနေ့ရသည်ကသူတို့ထူးခြားကြအသင်းကြီးတွေနဲ့ပွဲတပွဲမှအမှတ်နိုင်ပွဲမရသေးဘူးဒီ EFL Cup မှာအာဆယ်ဒီ FA Cup မှာအာဆယ်ကိုနိုင်လိုက်ပြီးတဲ့အချိန်မှာသူတို့ရဲ့အသင်းကြီးဟူဒူပေါ့လေဒီရသည်ရဲ့ဟူဒူကတော့နည်းနည်းလေးတော့ပြောင်းသွားပြီဒါပေမဲ့အသင်းဟာပွဲအသေးလေးဒီအားလုံးကိုအကောင်းဆုံးတုံ့ပြန်နိုင်တဲ့အခြေအနေရှိတယ်ဆိုတော့ဘယ်လိုပဲဖြစ်ပြဒီ Fulham နဲ့နှစ်ကြော့ကန်ရမယ်ကျွန်တော် probably ရ Liverpool က FA Cup ဒီ EFL Cup Final တက်မယ် Chelsea နဲ့တွေ့ကောင်းတွေ့မယ်ပြီးရင်ဒီ Europa League ကလည်းဘယ်လိုပဲဖြစ်ဖြစ် Round of 16မှာတော့ AECC ပဲသူတို့အနည်းဆုံး Liverpool outside ရင် outside သူတို့မျိုး Champion ဖြစ်နိုင်တဲ့အထီးရှိတယ် FA Cup ကတော့ဒီစရုပ်တာအဆင့်ကိုတက်ပြီဆိုတော့စရုပ်တာအဆင့်မှာ Man City တို့ Tottenham တို့ Chelsea တို့ဖလာရိုနျူကာဆယ်ရိုအသင်းကောင်းတွေအများကြီးကြံသေးတယ်တချိန်ထဲမှာမန်ယူနိုက်တက်ကလည်းဝီကန်နဲ့ကံပါဆိုတော့သူလည်းနောက်စစ်တက်နိုင်မယ့်အချိန်တွေမှာအသင်းကောင်းတွေကြံတော့အဖေကကတော့ဘာမှပြောလို့မရသေးဘူးပရီးမီးယားလိဂ်ကတော့လီဗာပူးအနေနဲ့တော်တော်လေးကိုခြေလှမ်းရောက်နေတဲ့အချိန်မှာဒီယာဒီမှာလီဗာပူးပေးတက်ဒီနေနဲ့ဖလားဘယ်နှလုံးလောက်ရနိုင်မလို့ထင်တယ်2021တုန်းကအနည်းဆက်ဆုံးထိရောက်ခဲ့တဲ့အကောင်းဆုံးထိဖြစ်ခဲ့တဲ့အခြေအနေအကောင်းဆုံးကနေနောက်ဆုံးအချိန်တွေမှာပရီးမီးယားလိဂ်မှာ Man City ထက်အမှတ်နေသွားတယ်တမှတ်လာပဲနေတယ် Manchester City နဲ့ချာမှာအမှတ်ကွာချမှုဘာမှမရှိဘူးတစ်ချိန်တည်းမှာပဲဒီ FA Cup မှာရော EFL Cup မှာ Liverpool က Man Chelsea ကိုနှစ်ပွဲလုံးကိုပယ်နယ်တီဆုံးဖြတ်မှာနိုင်ပြီးတော့ Champions League Final မှာ Vinicius Junior ရဲ့နောက်ဒီတလုံးတည်းသောဂိုးနဲ့သူတို့ရှုံးသွားတယ်ဒီပွဲအဲ့ပွဲကသူတို့တကယ်ကောင်းတာတကယ်အကောင်းဆုံးဖြစ်ပြီးတော့ Real Madrid ကိုရှုံးသွားတာဆိုတော့ဒီချိန်ဖလားလေးလုံးလမ်းကြောင်းပေါ်မှာထပ်ရှိတဲ့ Jurgen Kloppဖလားဘယ်နှလုံးရယူပေးနိုင်လဲမနစ်ကတော့ Guardiola က3လုံးယူပြသွားတယ်ဆိုတော့ Jurgen Klopp ကရောဒါသူ့လက်ထက်မှာတော့ဖလားတရာသီတွဲကို2လုံးထပ်တော့သူပုံမယူသေးဘူးဒါတရာသီတွဲမှာဆိုကျွန်တော်ပြောချင်တာကဗျာဟို FA Cup Premier League Champion ဖြစ်ပြီးမှထောက်ရတဲ့ World ကမ္ဘာ Club တို့ Super Club တို့ကခဏထားအဲ့ဒါကဟိုတစ်ခုဖြစ်မှဖြစ်တာဒီလိုမျိုးတရာသီအတွင်းရတာကဒီ EFL Cup နဲ့ FA Cup ကို2ချိန်ဒီတပြိုင်တည်းရတာပေါ့လေဆိုတော့ Klopp အသင်းဒီရာသီမှာဖလားဘယ်နှလုံးရှာနိုင်မယ်လို့ထင်လဲနောက်တစ်ခုကရောလက်ရှိအသင်းမှာလူအပြောင်းလဲကစားမအသစ်ခေါ်ယူဖို့ရောလိုအပ်လားဘယ် position တွေလိုအပ်မလဲမလိုတော့ဘူးရောထင်လားဘယ်လိုမြင်ကြလဲ comment မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်